အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်အမှုပညာလှုပ်ရှားမှုတွေလုံးဝမရှိတော့ဘဲငြိမ်းနေရတဲ့အဓိကအကြောင်းရင်းကိုဘီလုံးလေးတစ်ခုပြသလိုက်တယ်တရုတ်ဆောင်မယ်လိုဒီရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာမယ်လိုဒီဆိုတာနဲ့ပရိသတ်တွေအားပေးမှုတွေရရှိကအောင်မြင်မှုတွေရရှိထားတာပေါ့နော်။ဒီမှာဗီဒီယိုစကားတွေခေတ်ကလေးကပရိသတ်အားပေးမှုတွေရရှိခဲ့တာပဲဖြစ်ပါတယ်။ယနေ့ချိန်ဒီဒီမှာကိုချစ်နေကြတော့မယ်ဖြစ်ပါတယ်။ဒီမှာကိုနောက်ပိုင်းတော့ပရိသတ်တွေရှိကပျောက်ကွယ်နေတာကြားခဲ့ပါပြီ။ဒီမှာကိုနိုင်ငံရေးချိန်တွေကြောင့်ပရိသတ်တွေရဲ့ဝေဖန်မှုကိုခံနေရတာပါ။သူမအိမ်အောင်ရေးအရှုပ်ရှင်းနေကြောင်းလဲပြိတ္တရဲ့ဝေဖန်မှုတွေခံနေရပါတယ်။ခုနောက်ပိုင်းမှာတော့သူမရဲ့ပုံရိပ်လေးတွေကို Instagram ကနေတစ်ဆင့်တင်ပေးလေးရှိပါတယ်။သူမဟာခေါင်းသီးရိုက်နေတာပဲဖြစ်ပါတယ်။ပြိတ္တရလည်းသူမရိုက်နေတဲ့ scale video လေးကိုလည်းပြိတ္တကြီးကြည့်ရှုနိုင်တဲ့ရန်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။